ားလုံးပဲမင်္ဂလာနံနက်ခင်းလေးပါအဲ့ရနိုးတာကျွန်တော်9နာရီခွဲ10နာရီ10နာရီဝင်းညလာမှာနိုးတယ်ဗျကျွန်တော်မနက်စားတော့ဘာမှမစားသေးဘူးဒါကတညပြုတ်ထားတဲ့ရေချက်ပါရေချက်ကိုကျွန်တော်တို့အချင်းနဲ့တုတ်စားမယ်ဆိုတော့ဒါကတော့ကျွန်တော်တို့ပြန်ပြီးတော့ဒါတက်ကြပြီးသားပဲကြပြီးသားအောင်နည်းနည်းလေးပြန်ပြီးတော့အပူပေးတာပေါ့နော်ဆိုတော့ကျွန်တော်အရင်ဆုံးအချင်းလေးလုပ်မယ်ဗျဆိုတော့အမှန်က special ကြားလိုက်တာမြို့ဆောင်လေးဗျဆိုတော့ဒါချက်ကွန်ပြူထောင်းပါပါအချင်းလေးလုပ်ဖို့အတွက်ပါโอเคだからကျွန်တော်တို့ချက်တွန်ဖြူထောင်းလို့ရပြီပါပြီ။ရုပ်ကြီးစိမ့်လေးထောင်းပါလား။ထောင်းနေမှာတော့စကေးကြဖို့လိုပဲဗျ။ကျွန်တော်ထောင်းတဲ့အနေထားကိုရှိုးပါ။ရေစုံလေးကလုံးဝအသက်ပါ။ချင်တော့ကတော့တမယာသီးမရှိလို့ဗျ။ဒါမှတမျိုးသီးလေးပဲ။ဒါဝယ်လာတာပါ။ဟုတ်ပါဘူး။ဆိုးဗျ။ရေတော့နည်းနည်းအောင်နေဘူးနော်။ဆိုတော့ကျွန်တော်တို့ချင်ရပြီးသွားပြီဗျ။ဆိုတော့ကျွန်တော်တို့စားလေးထည့်မယ်။ဒါဟင်းညုံမွေးနည်းနည်းထည့်ပါမယ်။နည်းထည့်ပြီးကျွန်တော်မှုလိုက်ပါမယ်။ကျွန်တော်ဒီထဲမှာတော့ငရုတ်သီးအကျမ်းမုံလေးထည့်ထားရဲ့ဗျ။အရှေ့ပဲဗျ။အပေါ်မှာနန်းနန်းပေးလေးပါအုပ်ထားရဲ့ဗျ။ဦးလေးကနေပြီးတော့အုံးသီးလေးခူးပြီးခွဲပေးတာပါ။ဒီလိုကနည်းနည်းနှုတ်မယ်နော်ဦးလေးနှုတ်မယ်နည်းနည်းနှုတ်ဘူးမကောင်းတယ်ဘူးကောင်းတယ်သူကဟိုကဘလို့ကောင်းလဲဟိုကျိုးကြအသားမာကြီးသွားလို့ချင်းလေအရေမှာပြင်းသွားတယ်အသားနှုတ်ပါကြည့်နေအရေချင်းတတ်တယ်ဟွန်းတော့အခုကတော့ ready ဖြစ်သွားပါပြီဒါကမနေ့ရတဲ့ဟာကျွန်တော်လှေထဲမှာလှေမှာလှေသမားစီမှာရထားတာဗျဆိုတော့ဒါကရေချက်ဗျလုံးဝလက်ဆက်ဆက်လေးမနေ့ကတော့မှကျွန်တော်ညနေပဲရထားတာညနေပဲရထားတော့ကျွန်တော်ဒီမှာရေခဲတွေပါရိုက်ဖို့အကြောင်းကျွန်တော်တခါလေးယူလာတော့ဗျရေခဲရိုက်ဖို့အဆင်မပြေတော့ကျွန်တော်ဒါကိုပြုတ်ထားတာပါပြပါမယ်ကျွန်တော်မနေ့ကလေညဘက်ကကြာတော့နည်းနည်းမိုးချုပ်သွားတော့ကိုင်နာမှာကျွန်တော်ဒီလောက်အကောင်ကြီးတပိတ်သား20ရှိရဲ့အကောင်ကြီးကိုကျွန်တော်တခါမှတော့မကိုင်ဘူးလို့ဗျဆိုတော့နည်းနည်းလေးမှင်ဦးနည်းနည်းပောက်သွားတယ်ဆိုတော့ဒီမှာဆိုနည်းနည်းလေးတော့ဟိုတိုက်ဖြူမဲ့ထက်ဆိုင်ဗျာနည်းနည်းလေးတော့အယောင်လေးနည်းနည်းရှိနေဗျာမှီအယောင်လေးနည်းနည်းရှိရေပေါ့နော်ဆိုတော့ဒါကတော့ဘာမှမဖြစ်ပါဘူးကျွန်တော်ဘိုက်တဲ့ရောက်မှာဘာမှတီးရအရာတော့မဟုတ်ဘူးပေါ့နော်ဆိုတော့ဒါကတော့ special အချင်းဘာချင်းလဲဒါ special အချင်းပါဟဲ့ဆိုတော့ဘေးမှာတော့ဒါမုံကြီးရွယ်လေးရယ်ဒါတော့မုံလာဥနီလေးရယ်ဒီမှာအဓိကဒီမှာဒါပါအုံးကြီးအုံးကြီးဟိုဒီကဦးလေးကခုပေးတာပါဆိုတော့နည်းနည်းလေးမောလိုက်မယ်ဗျာရှေ့ပဲဆိုတော့ဒီအုံးကြီးကိုကြောက်ပေးပဲချထားလိုက်တော့မယ်ဆွဲမယ်ဗျာဆိုအရင်ဆုံးအားလုံးရေကျွေးပါတယ်ခင်ဗျာဟိုတပိတ်တာ20ရှိရဲ့ရေချက်ပါပီချီ9ပါကျွန်တော်ဆွဲပြီဗျာဆွဲပြဆိုတော့ကိုင်နာကလေကျွန်တော်ပုံတော့တိတ်မကြဘူးဗျဆိုတော့တည်ရမယ်ကျွန်တော်ဒီလောက်အကောင်ကြီးတစ်ခါမှမကင်ဘူးအခုမှကင်ဘူးရေဆိုတော့နည်းနည်းလေးတော့ဒီလိုနှစ်ချမ်းဖြစ်သွားမယ်ပေါ့နော်အရင်ဆုံးကိုင်းမယ်ဒါကိုကိုင်းမယ်ဒါကကျွန်တော်တို့ဒါသူ့ရဲ့အစာရှာတဲ့ဒါအစာဆောက်ခွက်လို့ပြောတာပါပဲချောင်းကြီးချောင်းကြီးဒါဒီမှာဒီဒီမှာတရားဆောက်ခွက်လို့ပြောတယ်
ตู้เนี่ยဒီမှာตั้วရှိရေဗျตั้วတွေမနေဘူးဒီလောက်လုံးလောက်ရှိရေဆိုတော့ဒါဒီဘက်မှာလို့ရေချက်လို့ခေါ်တယ်ဗျအဟုတ်ကျေးဇူးတင်ပါတယ်ဩဒီမှာဦးလေးကအုံးနီးသားပါတခါလဲခွာပြရဗျဦးလေးကျေးဇူးပါကျေးဇူးများကြီးတင်ပါတယ်ခင်ဗျာတော်ဒေါ်လေးစားပါတယ်။ဟာပထမပြောင်းမှုဖြစ်ရဲ့ဗျ။ပြောင်းမှုကတော့ဘေးမှာဒေါ်လေးတယောက်ထိုင်နေတယ်။ဒေါ်လေးသူစားရနေဆိုလို့စားပါတယ来呗ဒီလိုဒီကောင်းကြီးကတော့ကျွန်တော်ကိုယ်တိုင်ရှာတာမဟုတ်ဘူးဒါမနေ့ကလေရောက်တဲ့ထဲမှာညနေပိုင်းလေစိုက်တယ်ပေါ့နော်အမှတခါရဲ့တော့ဝယ်လာတာဒါဘယ်လောက်ကြလဲဆိုတော့ကျွန်တော် 2,000 ဝန်းကျင်လောက်ကြတယ်ဗျတပိတ်သာ20ပါမနေ့ကလည်းကျွန်တော်ညကကျွန်တော်ငားတွေกินလိုက်တယ်တွေ့ကောင်းနေမနေဘူးဒီမှာကျွန်တော်မြေပဲလေးပါပါသေးရဲ့ဗျချင်းနေမှာไก่มีเจ็บมั้ยครับเดี๋ยวมาถ้าจรเราตีชาปยกไปแล้วเยบาได้ฮะดีชาเสียได้ครับだแม้จรเราบอกได้ไก่หน้าจรเราตีไม่ไก่จะတော့หมิ่นยุปอกตัวครับเนเน่ดีတော့ผิวเส้นน่ะတော့ไม่ผิวผิดตัวเลยว้าอืม
那我歇呗，哥，哥，我这老啥都讲了呗，说，他说，咱家老表出来说的没得，我那啥的压在心里边，明天嘛，明天晚上压在哈里我弄，哦，说，今老张，啥啥来包没？说，手里这边的就对面一点嘛，你看没？那你家喏，本来他好特别羡慕心里边，他讲你也没说，今老张太富了嘛，别别吧没？手里这边的就对面一点嘛嘞，说，得了。